အားလုံးပဲမင်္ဂလာပါ Computer Basics Online Class ကနေကြိုဆိုပါရစေ။ဒီနေ့ကတော့ Day 26ဖြစ်ပါတယ်။ဒီနေ့26ရက်မြောက်နေ့မှာ PowerPoint ကိုစတင်ပြီးတော့သင်ပေးသွားမှာဖြစ်ပါတယ်။ဆိုတော့ PowerPoint ကိုရင်ဖွင့်လိုက်ရအောင်။ PowerPoint ဖွင့်တာကတော့ထုံးစံအတိုင်း Word တို့ Excel တို့ဖွင့်တယ်လို့ပဲဖွင့်ပုံဖွင့်နည်း၃မျိုးတည်းဟာကိုကြိုက်တဲ့ဖွင့်နည်းနဲ့ဖွင့်လို့ရပါတယ်။ဒီထဲမှာရှိပြီးသားPowerPoint ကိုလိုက်ချပြီးတော့ဖွင့်လို့လည်းရတယ် desktop ပေါ်မှာတင်ထားတယ်ဆိုရင် desktop ပေါ်ဟာကိုနှစ်ချက်နှိပ်ပြီးတော့ဖွင့်လို့လည်းရတယ်ဒါမှမဟုတ် step menu ဘေးနာ type here to search မှာ PowerPoint လို့ရိုက်ပြီးတော့ဖွင့်လို့လည်းရပါတယ် enter ခောက်ပြီးတော့ပေါ့နော်ဆိုတော့ဒီမှာ PowerPoint ကိုရောက်ပါပြီရောက်ပြီဆိုလို့ရှိရင် blank presentation ဆိုတာကိုရွေးပေးရပါမယ်ဆိုလို့ရှိရင်ဒါ PowerPoint ကိုရောက်သွားပါပြီနေရာမှာ PowerPoint ဆိုတာပါလဲဆိုတဲ့အခါကျတော့ဒီ slide show တွေကို animation တွေ design တွေ transition တွေနဲ့တွဲဖက်ပြီးတော့မှဒီ slide show ပြုလုပ်တဲ့အခါနော် presentation ပြုလုပ်တဲ့အခါမှာသုံးတာဖြစ်ပါတယ်။ညပြောပါမယ် PowerPoint ဆိုတာဟာဒီ slide show တွေကို design တွေ transition တွေ animation တွေ transition တွေ animation တွေတွဲဖက်ပြီးတော့အသုံးပြုပြီးတော့မှရလာတဲ့ result ကို presentation အနေနဲ့ပြသတာကိုသုံးတဲ့အခါမှာသုံးတဲ့ software တစ်ခုဖြစ်ပါတယ် presentation လုပ်တဲ့အခါမှာသုံးတဲ့ software လို့မှတ်ရင်ရပါပြီဆိုတော့သူကဝင်ရှင်းဒီလိုပုံစံတက်ဖို့မြင်ရမယ် click to add တိုက်တယ်အဲ့ဒီမှာစာရိုက်ရှင်ရိုက်လိုက်ရုံပါပဲ YOUTH ပေါ့နော် click to add subtitle ဆိုတာကတော့ခေါင်းစဉ်ခွဲပေါ့ခေါင်းစဉ်ခွဲဆိုရင်ဒီမှာ day 26ပေါ့26ရက်မြောက် Computer Basics Online Class ရဲ့26ရက်မြောက်နေ့ဖြစ်တယ်ဒါမျိုးရေးလိုက်တာပေါ့ဒီဘက်မှာ file တက်နဲ့ပတ်သက်လို့တော့အထူးတလဲသင်ပေးစရာမလိုတော့ဘူးလို့ထင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ Microsoft Word မှာလည်းဒီ file အကြောင်းကရှင်းပြခဲ့ပြီးပြီ။ Excel မှာလည်းဒီ file အကြောင်းကရှင်းပြခဲ့ပြီးပါပြီ။ဆိုတော့ရှင်းပြရမှာဆိုတော့ဒီ CS နဲ့ပတ်သက်ရင်အနည်းငယ်သာရှင်းပြမယ်ဆိုရင်ရှင်းပြစရာရှိပါမယ်။ဆိုတော့အဲ့ဒီ CS အကြောင်းကိုတော့ဒီကွဲလဲသွားတဲ့ CS file type တွေအကြောင်းကိုတော့နောက်နေ့ဒီမှာပြောပြသွားမှာဖြစ်ပါတယ်ဆိုတော့အခုရောက်နေတာဘယ်တက်ကိုရောက်နေတာလဲဆိုတော့ home tab ကိုရောက်နေတာဖြစ်ပါတယ်ပုံမှန်အားဖြင့်ဒီမှာဆိုလို့ရှိရင် Word Excel နဲ့ပါမတူတာလဲဆိုရင်သူကနေပြီးတော့ဒီမှာ home tab အောက်မှာရှိတဲ့ group တွေဆိုလို့ရှိရင်ဒီ tool list တွေကမှိန်နေတယ်အဖြစ်လို့မှိန်နေတာလဲဆိုတော့ဒီရိုက်ထားတဲ့ထဲမှာကလစ်ရှာလိုက်မှာသူတို့ကပေါ်လာတာဖြစ်ပါတယ်အလွတ်မှာကလစ်ရှာနိုင်ရင်သူတို့ကပေါ်မနေဘူးเนาะ home tab ထဲမှာအဲ့ဒါလေးတစ်ခုရှိတယ်ဆိုတဲ့အခါကျတော့ဒီမှာ home tab နဲ့ပတ်သက်လို့ဒါ slide တစ်ခုပုံသေးတက်ဖို့ပါတာပေါ့နော်အောက်ပါပြီအခုဒီမှာမြင်နေရတဲ့ဒီ slide ပေါ့နော် slide ကိုမှဆက်လက်ပြီးတော့ slide နောက်ထပ်တစ်ခုလိုရှင်တယ်နှစ်ခုလိုရှင်တယ်စသဖြင့် slide တွေလိုရှင်တယ်ဆိုရင်တော့ဘယ်လိုလုပ်ရလဲဆိုတော့ဒီ home tab ထဲက new slide ဆိုတာကိုထောက်လိုက်ရင်ရပါတယ်အဲ့ဒီမှာထောက်လိုက်လို့ရှိရင် new slide နဲ့ပတ်သက်လို့ဒီ slide design လေးတွေပြထားတယ်အခုမြင်နေရတဲ့ပုံစံကို title slide လို့ခေါ်တယ် title ပဲရိုက်လို့ရတာပေါ့နော်ဒီမှာပြီးလို့ရှိရင်ဒုတိယမြောက်က title and content ဆိုတာရှိတယ် title လည်းရိုက်လို့ရမယ် content လည်းထည့်လို့ရမယ် content ဆိုတာကတော့ content ဆိုတာဓာတ်ပုံလည်းဖြစ်နိုင်တယ် video လည်းဖြစ်နိုင်တယ်စာသားလည်းဖြစ်နိုင်တယ်ဒီမှာတော့ section header ပေါ့နော်ဒါကလည်းစာရေးတဲ့ပုံစံပါပဲ to content ဆိုလို့ရှိရင်တော့ခေါင်းစဉ်ကြီးရှိမယ်ပြီးတဲ့အခါကြာလို့ရှိရင်ဒီဓာတ်ပုံတို့ video တို့ photo တို့စာတို့ထည့်မယ်ပေါ့ comparison ဆိုလို့ရှိရင်တော့သူက to content ထက်နည်းနည်းထက်ကွဲပြားသွားပြီဥပမာအားဖြင့် internet သုံးရှင်းရဲ့ကောင်းကျိုးဆိုကျိုးစသဖြင့်အဲ့လိုဟာမျိုးတွေရှင်းတွဲပြရှင်းတဲ့အခါမှာ comparison ကိုအသုံးပြုတာဖြစ်ပါတယ် title only ကတော့ title ပဲရိုက်မယ်လို့ပြောတာဖြစ်တယ် blank ဆိုရင်တော့ plain ကြီးထွက်လာမယ်အဲ့ဒီထဲမှာကိုထည့်ချင်တာတွေကိုထပ်ပြီးတော့ဒီ insert tag ကိုသုံးပြီးတော့ထည့်ရမှာဖြစ်ပါတယ် content with caption ဆိုလို့ရှိရင်တော့ဒီဘက်မှာဓာတ်ပုံတွေရှိနိုင်မယ် video တွေရှိနိုင်မယ်စာသားတွေရှိနိုင်မယ်ပြီးတဲ့အခါမှာဒီဘက်မှာအညွှန်းရေးမယ်ပေါ့ဥပမာအားဖြင့်ဒီဘက်မှာအစားအသောက်ကုန်တွေ product တွေရှိမယ်ဒီဘက်မှာအဲ့ဒီစားသောက်ကုန် product နဲ့ပတ်သက်တဲ့အညွှန်းရှိမယ်ပေါ့ဒါမျိုးကိုသုံးတာလေနောက်တစ်ခုက picture with caption ပေါ့ဒီဘက်မှာပုံရှိမယ်ဒီဘက်မှာတော့စာသားအညွှန်းတွေရှိမယ်ဒါမျိုးသုံးတာဖြစ်ပါတယ်ဆိုတော့ဒုတိယမြောက်ဟာကိုဘာထည့်မလဲဆိုတော့ title and content ကိုရွေးလိုက်ပါမယ်ဒါဆိုလို့ရှိရင်ဒီမှာ title and content ဝင်သွားပါပြီကဲနောက်တစ်ခုဆက်လက်ပြီးတော့မှ new slide ထဲမှာ comparison ကိုရွေးလိုက်ပါမယ်ဒါဆိုလို့ရှိရင်3ခုဖြစ်သွားပါပြီเนาะကဲဟုတ်ပြီဒါကတော့ slide ထဲပုံထဲနည်းဖြစ်တယ်အကယ်ဒီ slide တွေကိုနေရာရွှေ့ရှင်နေဆိုရင်ဘယ်လိုရွှေ့မလဲဒီစဲမှာတော့
လေးလာခဲ့တယ်လို့ပါပဲဆရာတို့ကနေပြီးတော့ဒီမှာ number 3ကို number 1နဲ့2ကြားကိုရွှေ့ရှင်တယ်ဥပမာအဖြစ်1ကို3ရဲ့နောက်မှာထားရှင်တယ်ဆိုရင်ရတယ် exam မှာတော့ sheet တွေကို drag ဆွဲပြီးရွှေ့တယ်လို့ပဲသူ့ကိုလည်းရွှေ့လို့ရပါတယ် mouse လေးနဲ့ထောက်လိုက်မယ်ပြီးတော့ဆွဲပြီးတော့ရွှေ့လိုက်လိုအပ်တဲ့နေရာကိုရောက်ပြီဆိုရင်လွှတ်လိုက်ဒါဆိုလို့ရှိရင်စောနာ number 1မှာရှိတဲ့ slide က number 3ကိုရောက်သွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဆိုတဲ့အခါကျတော့ဒါရွှေ့ပုံရွှေ့နည်းဖြစ်ပါတယ် new slide ခေါ်ပုံခေါ်နည်းလည်းတည်ပြီးသွားပြီmove လုပ်ပုံလုပ်နည်းလည်းတည်ပြီးသွားပြီဖြစ်ပါတယ်အကယ်ဖြတ်ရှင်တယ်ဆိုရင်တော့လွယ်တယ် click ရှာမယ် keyboard ကနေ delete နှိပ်လိုက်ရင်ရှာပါပြီเนาะကဲနောက်တစ်ခုကကြတော့ right click ခောက်ပြီးတော့ဒီ slide နဲ့ပတ်သက်ပြီးတော့အသုံးပြုခြင်းဖြစ်ပါတယ် right click ခောက်မယ် right click ခောက်လိုက်လို့ရှိရင်ဒီ slide နဲ့ပတ်သက်လို့အသုံးပြုလို့ရတယ်အကုန်လုံးရှိပါတယ်ဥပမာအဖြစ်ဒီမှာ Microsoft Word မှာတော့သင်ခဲ့ရတဲ့ copy paste လိုမျိုး cut paste တို့ copy paste တို့လည်းပါပါတယ် new slide ဆိုတဲ့ option လည်းပါပါတယ် new slide ဆိုရင်တော့သူကဒီ new slide လိုမျိုးရွေးချယ်လို့တော့မရဘူး right click ခောက်လို့ right click တဲက new slide ကတော့ကိုထောက်ထားတဲ့ slide နဲ့ပုံစံတူ slide တစ်ခုလေးကိုပဲထပ်ပြီးဖော်ပြပေးမှာဖြစ်ပါတယ်ကဲဟုတ်ပြီနောက်တစ်ခု right click ခောက်မယ် duplicate slide ဆိုတာကတော့ slide ကိုနှစ်ခု duplicate ဖြစ်အောင်လုပ်လိုက်မှာဖြစ်ပါတယ်ဒါဆိုရင်ဒီမှာ duplicate ဖြစ်သွားပါပြီလွယ်လွယ်လေးပါ copy paste နဲ့အတူတူပဲเนาะနောက်တစ်ခုကကြတော့ဒီမှာ layout ပေါ့နော် layout နဲ့ပတ်သက်လို့တော့ဒီမှာပြင်ဆင်ရင်ဒီမှာ layout ဆိုတာကိုရွေးပြီးတော့ title and content လို့ပြောင်းတယ်ဒါဆိုရင် title and content ပုံစံပြောင်းသွားတယ်ငါကဒီကောင်လေးကရှိပြီးသားပါလေ title and slide ဖြစ်တယ်အဲ့ဒီမှာဆရာတို့က title slide ဖြစ်တယ်အဲ့ဒါကိုမှ title and content လို့ပြောင်းလိုက်တော့ဒီပုံစံလေးဖြစ်သွားတာဖြစ်တယ်ဟုတ်ပြီနော်အဲ့ဒီ background တွေပါထည့်ချင်တယ်ဆိုရင် background ထည့်လို့ရတယ် format background ဆိုပြီးတော့ဒီဘက်ရှမ်းမှာပေါ်လာမယ်အဲ့ဒီထဲမှာဒီမှာ face ဆိုတာရှိတယ် face ထဲမှာ solid face เนาะဒီမှာ gradient face အများကြီးလုပ်လို့ရပါတယ်ဒီနေ့မှာတော့ solid face အကြောင်းပဲပြောမယ်ဒီမှာ color ဆိုတာမှာ face color ဆိုပြီးတော့ကိုကြိုက်တဲ့အရောင်လေးကိုဖြည့်လိုက်ရုံပါပဲဒါဆိုရင်ဒီမှာအရောင်လေးဖြည့်ပြီးသားဖြစ်သွားပါပြီပြီးရင်တော့ဒီချက်ရှည်က close လေးနဲ့ပိတ်ထားလိုက်ပါဆိုတော့ဒီနေ့ကပထမဦးဆုံး PowerPoint ရဲ့ပထမဦးဆုံးနေ့ဖြစ်တဲ့အတွက်ဒီနေ့တော့ဒီလောက်နဲ့ပဲရန်နာမှာဖြစ်ပါတယ်ဒီနေ့သင်ပေးခဲ့တဲ့သင်ခန်းစာတွေအားလုံးကိုနားလည်လိမ့်မယ်လို့ထင်ပါတယ်နားလည်တဲ့အတိုင်းလည်းအသုံးချနိုင်ကြမယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်